Manchester United ဟာပြီးခဲ့တဲ့ Premier League ပွဲစဉ်၁၄မှာ Newcastle United ကို 1-0 နဲ့ရှုံးနိုင်ခဲ့ပါတယ်။ဒါဟာ United အတွက်ကြီးမားတဲ့ထိုးနှက်ချက်ဖြစ်ပြီးတော့ဒီသမားပွဲချက်ကာလကခက်ခဲစွာနဲ့စတင်ခဲ့ရတယ်လို့ပဲပြောရမှာဖြစ်ပါတယ်။ဒီအခြေအနေဟာ Manchester United အတွက်အဆုံးသတ်လို့တောင်ပြောလို့ရနေပါတယ်။စိန်ဂျိမ်းပါကခက်ခဲတဲ့ပြိုင်ပွဲတစ်ခုဖြစ်ပါတယ်။ငှက်ကြားတို့ကလည်းမနစ်ကထပ်ပုံမှုခက်ခဲတဲ့ပြိုင်ပွဲဖြစ်လာခဲ့ပါတယ်။အိမ်ကွင်းပရိသတ်ရဲ့ပောက်ကွဲမှုကလည်းကြောက်မက်ဖွယ်ရာဖြစ်ခဲ့ပါတယ်။တကယ်လို့ United အနေနဲ့အပြစ်တင်စရာအကြောင်းချက်ကိုရှာဖွေနေတာဆိုရင်တော့လေရင်ခရီးစဉ်ဖြတ်သိမ်းခဲ့ရလို့ယထာနဲ့၃နာရီကြာခီးထွက်ခဲ့ရတာကိုပဲပုံချရမှာဖြစ်ပါတယ်။ဒီပွဲကရှုံးသင့်ရှုံးထိုက်လို့ရှုံးခဲ့ရတဲ့ပွဲဖြစ်ပါတယ်။ဒါပေမဲ့လည်းဒီပွဲစဉ်က United အတွက်သတိပေးနေတဲ့ပွဲတစ်ပွဲလည်းဖြစ်နေပြန်ပါသေးတယ်။ United ကအခြေခံအဆင့်မှာတင်ကြာရှုံးတဲ့အသင်းဖြစ်နေပြီးတော့ပြိုင်ဘက်တိုင်းကကစားဖို့တန်းစီစောင့်နေကြတဲ့အသင်းတစ်သင်းဖြစ်လာရပါတယ်။တကယ်တော့နီးပြ Eric Ten Hag ကပြီးခဲ့တဲ့ရာသီမှာကောင်းမွန်တဲ့ကိစ္စတွေအများကြီးလှုပ်ဆောင်နိုင်ခဲ့ပါတယ်။ဖလားလက်မဲ့ရာသီတွေကိုအဆုံးသတ်နိုင်ခဲ့သလို Premier League မှာအဆင့်3နဲ့ရာသီသိမ်းနိုင်ခဲ့ပါတယ်။ဒါပေမဲ့ဒီရာသီမှာတော့ဒါတွေအားလုံးကပြောင်းပြန်ဖြစ်သွားခဲ့ရပါပြီ။ United ဟာနိုင်ပွဲတစ်ပွဲရဖို့အရန်ကိုရုန်းကန်နေရပြီးလက်ရှိအဆင့်9အထိရောက်နေပါတယ်။ United အတွက်ပွဲချက်ကာလကအသင်းကြီးတွေနဲ့ဖြစ်နေခဲ့တာတပူပေါ်နှစ်ပူဆင့်နေရတာဖြစ်ပါတယ်။ဒီတစ်ပတ် Premier League ပွဲစဉ်15မှာ United ဟာChelsea အသင်းနဲ့ရှင်ပြိုင်ကစားသွားရတော့မှာဖြစ်ပါတယ်။ Chelsea ကရာသီအစမှာရလဒ်တွေစိုးရွားနေခဲ့ပေမဲ့တဖြည်းဖြည်းနဲ့ခြေပြန်မှန်လာနေပါပြီ။ Arsenal, Man City တို့ကိုတရေကစားနိုင်ခဲ့သလို Brighton အသင်းကိုလည်းတယောက်ယောက်အနေအထားမှာအနိုင်ရအောင်ကစားခဲ့တာဖြစ်ပါတယ်။ဒီတော့ United က Chelsea ကိုခက်ခက်ခဲခဲရှင်ပြိုင်သွားရမယ်ဆိုတာလည်းသိကြနေပါတယ်။ဒီနေ့ဗီဒီယိုမှာတော့ Chelsea ကိုရင်မဆိုင်ခင် United အနေနဲ့ပြုပြင်သွားရမယ်အချက်၃ချက်ကိုပြောပြပေးသွားမှာဖြစ်ပါတယ်။နံပါတ်၁လူပိုကစားသမားတွေကိုဖယ်ထုတ်ရမယ်။United အတွက်ကွင်းထဲမှာအပူတက်တက်ဖြစ်နေတဲ့ကစားသမားတွေရှိနေပါတယ်။တသိန်းလုံးကစားပုံစိုးရွားနေတယ်ဆိုပေမဲ့အစိုးရကအစိုးဆုံးကစားသမားတွေကလည်းရှိနေသေးတာပါပဲ။ Marcus Rashford ကဘာမှမရနိုင်တော့ပါဘူး။ Anthony Martial ကလည်းသုံးစားမရပါဘူး။ McTominay ကလည်းမျောလင့်စရာမရှိပါဘူး။သူတို့ကိုနောက်တစ်ချိန်ခွင့်ရေးပေးသင့်ရဲ့လားဆိုတာ Ten Hag တင်စဉ်းစားသင့်နေပြီဖြစ်ပါတယ်။ Ten Hag အနေနဲ့သူ့ရဲ့လေ့ကျင့်ရေးကွင်းမှာစီကံတင်းကျပ်ပြီးပွဲထွက်ခွင့်တွေကိုအသေးအချာပြန်လည်သုံးသပ်ရမှာလည်းဖြစ်ပါတယ်။ဒါတွေကိုလက်ထည့်သွင်းစဉ်းစားဖို့လိုအပ်နေပါသေးတယ်။အန်တိုနီကိစ္စကတော့ပြောရခက်နေပြီးတော့အသင်းအတွက်ဒီထက်အကျိုးရှိအောင်စွမ်းဆောင်ပေးနိုင်မလားဆိုတာစောင့်ကြည့်ရအောင်မှာဖြစ်ပါတယ်။နံပါတ်1စမ်းသပ်သင့်တဲ့ကွင်းလည်အသစ်။တော်မနေတဲ့သာတရားစီလုံးဆက်သွားနိုင်မယ်ဆိုရင် United အနေနဲ့ဘယ်အထိထိုးစင်းသွားမလဲဆိုတာတွေးကြည့်လို့တော့မရနိုင်ပါဘူး။ဒါကြောင့် Ten Hag အနေနဲ့တော်မနေကိုဖယ်ရှားပြီး18နှစ်သားလီခါဗီမင်းနူးကိုကွင်းလည်မှာစမ်းပြီးအသုံးပြုကြည့်သင့်ပါတယ်။မင်းနူးကပြီးခဲ့တဲ့ Newcastle နဲ့ပွဲမှာမာကျောတဲ့ကွင်းလည်အတွဲဖြစ်တဲ့ Bruno Guimaraes နဲ့ Jolyn Tan တို့ကိုတယောက်ချင်းရှင် fight နိုင်ခဲ့တာလည်းဖြစ်ပါတယ်။တကယ်လို့ United အနေနဲ့ Chelsea ကိုအနိုင်ကစားကြံတဲ့ဆိုရင်သူတို့နဲ့ကြံ့ခိုင်မှုကျင်းပါရှင်ပြိုင်ဖို့လိုအပ်နေပါတယ်။တကယ်လို့ Tomane ကိုဒီအကြောင်းပြချက်နဲ့ပွဲထွက်ခွင့်ပေးမယ်ဆိုရင်တော့မူလနေရာမှာတော့ထားလို့မရနိုင်ပါဘူး။ Kabi Menu ကိုကူညီပေးဖို့လိုအပ်နေပါတယ်။အခုလက်ရှိမှာတော့ Ten Hag ကတခြားရွေးချယ်စရာတွေကိုထပ်ပြီးမစင်စားနိုင်လောက်သေးပါဘူး။ဒါပေမဲ့ဒါဟာဆိုဖန်အမ်ရဘတ်အတွက်တော့အသင်းရဲ့အနာဂတ်အဆီဇင်တွေအတွက်ရေရှည်အသုံးပြုလို့ရနိုင်တဲ့ကစားသမားဟုတ်မဟုတ်သက်သေပြနိုင်မဲ့အခွင့်အရေးတစ်ခုလည်းဖြစ်လာပါတယ်။နံပါတ်3တည်ရည်စိတ်ဓာတ်ကိုပြန်လဲအသက်သွင်းဖို့လိုအပ်တယ်။ United ဟာဒီအသည်မှာ pressing aggression နဲ့ intensity တို့မှာအဖက်ဖက်ကနေကြဆင်းနေတာကိုတွေ့ရပါတယ်။ဒါဟာအဓိကအကြောင်းရင်းကတော့စိတ်ဓာတ်ရှိမနေတဲ့အတွက်ဖြစ်ပါတယ်။United ရဲ့ခေတ်ဆက်ဆက်ထိမ့်သိမ်းလာတဲ့အနိုင်မခံအရှုံးမပေးစိတ်ဓာတ်ပွဲမပြီးသေးသေး၍ငါတို့မရှုံးသေးဘူးဆိုတဲ့စိတ်ဓာတ်မျိုးကလက်ရှိ United မှာပျောက်ဆုံးနေတဲ့တွန်းအားတစ်ခုဖြစ်နေပါတယ်။ Newcastle နဲ့ပွဲမှာအရန်ရုပ်ပြက်စင်းပြက်ဖြစ်ခဲ့ရတဲ့တရားခံကတော့ Marciano Rashford တို့ကိုင်းထဲမှာလမ်းလျှောက်နေခဲ့ကြတာဖြစ်ပါတယ်။တကယ်လို့ပြိုင်ဘက်ကစားသမားတွေကသူတို့ကိုဖြတ်ကျော်သွားတယ်ဆိုရင်တော့ဘောလုံးလိုက်လို့သူတို့မှာစိတ်ကူးမရှိကြပါဘူး။ဒါကြောင့်ဒီတစ်ခါမှာတော့မလွဲမှားရအောင် Rasmus Hojlund ကိုအထောင်တိုက်စစ်ထားပြီး Anthony ကိုတောင်းပန်မှာပွဲထွက်စေခိုင်းတယ်ပါတယ်။Chelsea က United ထက်ပါဝါရောစိတ်တက်ပိုင်းမှာပါတာလွန်နေတဲ့ပြိုင်ဘက်တယောက်ဖြစ်ပါတယ်။ဒါကြောင့် United အနေနဲ့စိုးရိမ်တင်တာလည်းဖြစ်ပါတယ်။တကယ်လို့ချင်းသိပြာတို့အနေနဲ့စိတ်တက်ပိုင်းအသာရအောင်ကစားနိုင်မယ်ဆိုရင်ဒီပွဲစဉ်ကိုလည်းအနိုင်ကစားသွားနိုင်မှာဖြစ်ပါတယ်။ United Chelsea ပွဲစဉ်ကိုတော့9:45မှာရှင်ပြိုင်ကစားသွားကြတော့မှာပဲဖြစ်ပါတယ်။